တရက်မှာတစ်ချိန်လောက်တော့ကိုယ့်ရဲ့အိမ်မက်တွေအကြောင်းကိုလိုချင်တာတွေအကြောင်းကိုဘဝအကြောင်းကိုလွတ်လွတ်လပ်လပ်တွေးခေါ်ဖို့အတွက်ခွင့်ပြုပေးပါ ဘဝမှာအမားတွေဆိုတာကမလိလာရသေးတဲ့သင်ခန်းစာတွေပဲဒီတော့အမားတွေတဲကနေလိလာပါသင်ခန်းစာတွေယူပါပြဿနာတက်ဖို့ပဲစူးစမ်းနေတဲ့သူကိုပြဿနာတွေဖြေရှင်းခိုင်းလို့မရဘူးတချို့တွေဆိုရင်အမြဲတမ်းပြဿနာပဲရှာနေတဲ့အတွက်ဖြေရှင်းချက်တွေမရှာနိုင်ရဘူးစိတ်ကူးစိတ်တန်းထံဘဟုတုတ္တကပို့ပြီးတော့မှအရေးကြီးတယ်။ဘဟုတုတ္တမှာကန့်သက်ချက်တွေရှိပေမဲ့စိတ်ကူးစိတ်တန်းမှာတော့ကန့်သက်ချက်တွေမရှိဘူး။စိတ်ကူးစိတ်တန်းကပဲကဘာကြီးကိုလည်းပတ်စီတယ်။အကောင်းဆုံးဆိုတာတွေရဖို့တော့လောက်ရမှာတစ်ခုကတစ်ခုခုကိုကြည့်ပြီးဆိုရင်အမြင်မတူတဲ့ရှုထောင့်ကနေကြည့်နိုင်ဖို့လိုတယ်ဘယ်နေရာမှာကိုယ့်ရဲ့သတင်းအချက်လက်တွေရှာဖွေရမလဲအဲ့ဒီသတင်းအချက်လက်တွေကိုဘယ်နေရာမှာအသုံးချရမလဲဆိုတာသိရှိခြင်းကအောင်မြင်မှုရဲ့လျှို့ဝှက်ချက်ပဲမှန်ကန်တိကျပြီးတော့အဆိုးမြင်စိတ်ဆိုးဒေါသထွက်နေတာထက်အကောင်းမြင်တာကပိုပြီးတော့မှအလုပ်ဖြစ်တယ်မကောင်းတဲ့လူဆိုးတွေကလောကကြီးကိုချိတ်ချောက်နေတာမဟုတ်ဘူးမကောင်းမှုတွေကိုလှုပ်ခွင်းပြုနေတဲ့သူတွေကလောကကြီးကိုချိတ်ချောက်နေတာကိုနဲ့အတွေ့အကြုံမတူရင်တောင်သူကယွယွသားသားနဲ့သူပြောချင်တာလေးတွေပြောလာခဲ့ရင်သူ့ကိုလေးစားတဲ့နေတချို့တွေဆိုရင်အတွေ့အမြင်မတူဘူးဆိုတာနဲ့အဲ့ဒီလူကိုတန်းပြီးတော့မလေးစားတော့ဘူးဒါဟာမှားရွေးတာပဲကိုယ်စီကိုချင်းတော့တွေးတယ်အဖြေမရဘူးမတွေးပဲတချိန်လောက်ပြစ်ထားလိုက်တယ်အမှန်တရားတွေပေါ်လာတယ်တခါတလေမှတအားကြီးမတွေးပါနဲ့ငယ်ရွယ်တုန်းမှတယောက်တည်းစူးစမ်းရခြင်းကခက်ခဲပင်ပန်းကြမ်းတမ်းပါတယ်ဒါပေမဲ့ကိုယ့်ကိုပို့ပြီးတော့မှရင့်ချက်စေတယ်မိခိုမူခင်းမဲ့ခြင်းဆိုတာကလွတ်လပ်ခြင်းကိုဆိုလိုတာပဲလွတ်လပ်ပြီဆိုရင်ဘသူတွေကိုယ့်ကိုဘလို့ထင်နေမလဲဘသူတွေဘာပြောနေမလဲဆိုတာကကိုယ့်အပေါ်မှာလွှမ်းမိုးမှုမရှိတော့ဘူးလိလာတင်ယူခြင်းကိုတာဝန်တရက်အနေနဲ့တတ်မှတ်ပြီးတော့မလုပ်ပါနဲ့အခွင့်အလန်းတွေရဖို့အတွက်လိလာတင်ယူနေတယ်လို့မှတ်ယူပြီးတော့မှလိလာတင်ယူမှုတွေလုပ်ပါဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့စိုးရိမ်များတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းပြီးအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလေးအောင်ပါခင်ဗျာ